ပဒီလန်းနဲ့တိတ်တီတင်နေပဒီလန်းနဲ့တိတ်တီတင်နေဆိုတဲ့အကြောင်းကိုပြောချင်ပါတယ်လောကီလန်းစင်မှာတိတ်တီတင်နေတဲ့ကြာဘူးကြာမှာပါအင်းတိတ်တီစေတိတ်တီစသဖြင့်ပေါ့အဆောင်တွေကိုတိတ်တီတင်တာကတော့တွေ့ဘူးကြပါတယ်မယ်ပဒီနဲ့တိတ်တီတင်တာကတော့မတွေ့မိသလောက်ပါပဲလောကီလန်းစင်ကိုတကယ်လိုက်စားသူတွေအတွက်လည်းတိတ်တီတင်နေကိုပြောချင်ပါတယ်လောကီလန်းစင်ပဒီသမားတွေအတွက်သာဖြစ်ပါတယ်အင်းစေလမ
tidi tembe ya bare. Ni langa makhap ba bu, a le na tha lo phu ba lo bare. Padi la ne de khe la yin no, a ta kong kong ne sain lo kaung me padi go a saung tha da ga a kaung so ma. Mimi ko ban padi ga, mimi la na ba. Padi ne mimi ta ta de phit pho lo bare. Ni langa ro padi sait pi lo kaung no pwa bi yin, tan ma phyo be mimi pwa ga de kaung no go a yong pyu. ကုံတော်တွေထဲမှာငါအသွေးငါအသားတွေစိတ်ဝင်သွားပြီးငါအသွေးတားဟာကုံတော်တွေနဲ့တိဆောက်ထားနေပြီဆိုပြီးတမနစ်ခန့်စိတ်ထဲမှာမှတ်ထင်ထားရပါတယ်။တမာရီအလျောက်အဲ့ဒီလိုမိမိခန္ဓာကိုယ်ကိုအာယုံပြုတဲ့အခါတချို့ကမိမိခန္ဓာကိုယ်ကြီးမှာဖြူလွားလွားအယောင်တစ်ခုကိုတွေ့မြင်ရတတ်ပါတယ်။ကုံတော်တွေပြည့်နှက်နေတဲ့မိမိခန္ဓာကိုယ်ကိုအာယုံပြုပြီးဗုဒ္ဓတိတ်တိဓမ္မတိတ်တိသံဃာတိတ်တိ တိတ်တိတ်တိတိမဟာတိတ်တိတိတ်တိအပေါင်းထောင်းထောင်းတက်เสียတက်ထက်เสียထက်ကြွเสียကြွဆိုပြီးသုံးချိန်စိတ်ထဲကရွတ်ဆိုပေးပါဒါကမိမိခန္ဓာကိုယ်ကိုဂုံတော်တိတ်တိတင်တာပါဂုံတော်နဲ့အသွေးသားပေါင်းဆက်ခြင်းလို့ခေါ်ပါလေမိမိခန္ဓာကိုယ်ကိုတိတ်တိတင်ပြီးရင်မိမိပတိစိတ်ခဲတဲ့ပတိကိုလက်နှစ်ဖက်နဲ့လက်အုပ်နှစ်ဖက်နဲ့စုပ်ကံမြောက်ချီထားပြီး ကုံတော်တွေပတိတဲ့စိတ်မနေသလိုအာယုံပြုတ်ဖေးရပါလေမိမိခန္ဓာကိုယ်ကိုတိတ်တည်တင်တော့ဘုရားတိတ်တည်ဓမ္မတိတ်တည်သံဃာတိတ်တည်တိတ်တည်တိတ်မဟာတိတ်တည်တိတ်တည်အပေါင်းထောင်းသောတက်เสียတက်ထက်เสียထက်ကြွเสียကြွဆိုပြီးသုံးချိန်ရွတ်ဆိုပေးရပါလေမိမိခန္ဓာကိုယ်ကိုပဲတိတ်တည်တင်တယ်ပတိကိုပဲတိတ်တည်တင်တယ်တထိုင်တွင်ပတိစိတ်ဂုံတော်ပွားတဲ့အတိုင်းအရိယာပုံမပြင်းပါနဲ့ ငိုနေထားတိုင်းနဲ့တိတ်တည်တင်ပါဒါမှထီရောက်ပါတယ်။တမာရီလျောက်ထူးခြားတာတွေတွေ့ရတတ်ပြီးအကျိုးထူးတွေကြုံရပါလိမ့်မယ်။တိတ်တည်ထက်တင်ထားတဲ့မိမိပရိကိုတွေ့ကြရတခြားသူကိုပေးမကင်ဖို့သတိပြုပါ။အခုနေဟာဒိဋ္ဌံဝင်နေရှိတဲ့ပရိလန်းစဉ်တမာရီအတွက်သာဖြစ်ပါတယ်။ဒါကတော့ပရိလန်းနဲ့တိတ်တည်တင်နည်းဆိုတဲ့အကြောင်းပြောပြတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။